အားလုံးမင်္ဂလာပါမြန်မာ RNG လက်လက်ဖြစ်ပါတယ်မြန်မာ Food Security Institute of Management မှာ Management Foundation Study ဆိုတာပြီးတော့တက်ပါဖြစ်ပါတယ်မြန်မာကဒီ Study Abroad Education ကိုမြန်မာတငယ်ချင်းတယောက်စီကရပြီးတော့ဒီမှာလာပြီးတော့ဒီမြန်မာပညာရေးနဲ့ပတ်သက်တဲ့ဟာကိုစာပြီးတော့ဒီမှာလာအပ်လိုက်တာပါဒီ Study Abroad ကိုစပြီးတော့ရောက်ကြတဲ့မြန်မာဘူလူအပ်တဲ့သူတို့စာရစာရည်ညီအကုန်လုံးကိုဟိုပြင်ဆင်ပေးတယ်ပြီးမြန်မာဘက်ကလည်းမြန်မာနဲ့ဟိုပတ်သက်တယ်ပေါ့နော်ကိုရီးယား provide အကုန်လုံးကိုဒီ study abroad ကိုပေးလိုက်တာနဲ့သူတို့ဘက်ကတောင်းလို့ယူပြီးလုပ်ပေးရပေါ့နော်အခုဒီညီမတို့သွားခက်နေဆိုလို့ရှိရင်သူတို့ဒီ meeting နေ appointment issue ပြီးတော့ကျောင်းသားတွေအားလုံးပေါ့နော်တွေ့ဆုံပွဲလို့လို့ပြီးတော့ညီမတို့ရဲ့စင်ကာပူသွားရင်ဖိုင်လို့လဲပေါ့ဆောင်းရင်ရှောင်းရင်နေလို့လဲဟိုပြောရပေါ့နော်ပြောပြီးတော့ညီမတို့ဒီတကယ်ချင်းဒီချင်းကကျောင်းသူဖြစ်ခြင်းမဖြစ်ဖြစ်ဒီစင်ကာပူမှာသွားပြီးတက်မယ်ကျောင်းသားကျောင်းသူတွေအကုန်လုံးနဲ့တွေ့ပြီးရပေါ့နော်တွေ့ပြီးညီမတို့ဒီဒီကဘာကြီးလဲအားဒီတငယ်ချင်းတွေချားထားပြီးသားဖြစ်နေပါတယ်အဲ့တော့ဒီမှာအခု Singapore Institute of Management မှာ Barbara တရားဖို့အတွက်အစနေဖြစ်နေပါတယ် Singapore ဖြစ်ဖြစ်ဘယ်နိုင်ငံပညာသွားပြီးသင်လို့ရတဲ့အကြောင်းတွေကိုဒီမှာအနေနဲ့ဒီ Study Abroad Education ကိုဒီမှာလုံးဝ recommend ပေးချင်ပါတယ်ပြီးတော့ညီမတို့ဒီအသာအစာအရာရာတို့လေးလေးမရှိအောင်ပေါ့နော်အခုညီပေး Study Abroad Education ကိုလည်းဒီထက်မကပို့ပြီးတော့အောင်မြင်ပါစေပြီးတော့ပို့ပြီးတော့လည်းopportunity တွေပို့ပြီးတော့ညီမတို့အတွက်ပေးနိုင်ပါသေးလို့ညီမစတောင်းချင်ပါတယ်အားလုံးကိုပြုချင်ပါတယ်ဟုတ်တယ်ဘရော